ရန်ကုန်ဘာဝေးတိုက်နေတာကြီးနယ်ပြည်နယ်တွေမှာစက်တောင်းစီရောင်းဆိုင်တွေမှာစက်တောင်းစီပြည့်လက်မှုကြုံတွေ့နေရတဲ့အကျက်တွေကလက်ရှိချိန်ထိဘယ်အတွက်ကြောင့်မပြေလည်သေးပဲဖြစ်နေရတယ်လဲလို့မေးခွန်းထောက်မှုတွေရှိလာပါတယ်။လက်ရှိမှာစက်တောင်းစီစိမ်းတော့ကအမြင့်စိမ်းမှာရှိနေပေမဲ့လည်းစက်တောင်းစီပြည့်လက်မှုတွေဖြစ်ပေါ်နေစေဖြစ်ပါတယ်။ဗဟိုပိုင်ကပြီးခဲ့တဲ့လမှာဒေါ်လာ1000ယောင်းပေးခဲ့ပေမဲ့လည်း1000ယောင်းပေးထားတဲ့ပမာဏကလုံလောက်မှုမရှိတာနဲ့ဒေါ်လာရှားပါမှုကြောင့်စက်တောင်းစီရောင်းဆိုင်တွေမှာအရန်စီထားရှိနိုင်မှုမရှိတဲ့အတွက်စက်တောင်းစီအကျက်တဲ့ဆက်ဖြစ်နေတာဖြစ်တယ်လို့အမည်မဖော်လို့တဲ့စီးပွားရေးလေလာတုံးတတူတူက CRI ဒရိထနာကိုပြောပါတယ်အဓိကတော့ဟောပေါ့ coin reserve မထားနိုင်တာပေါ့တိတဲ့ဟောအရန်စီမထားနိုင်ရမှာလေအရန်စီထားနိုင်ရမှာအခုဟာတခါလေရောက်ထားနေဟိုဖြန့်ရောက်ထားနေဖြန့်ဆိုတော့ပုံရမျိုးဖြစ်နေတယ်ဆိုတော့ဈာထဲမှာနည်းနည်းလေးဟောအဝင်ထွက်တင်းမောအဝင်ထွက်ရောက်ကြတာနဲ့နေတာနဲ့အဲဒါလည်းဇီဝက်မှာပြတ်တော့တာပဲဆိုတော့အချိန်နေရအဲ့လိုအဲလက်လုံးလက်စားသဘောမျိုးပေါ့ရရစားတာဖြစ်နေတယ်ဆိုတော့အဓိကတော့ဒီဒေါ်လာထောက်ပံ့ပေးရဆိုရင်အဲ့ဟာပြောရရင်တော့မလုံးဘူးဥပမာရောင်းပေးတာကဒီ10000ဝန်းကျင်ရောင်းပေးတယ်ဒါပေမဲ့ဟိုကပြန်တွက်လို့ရှင်ဗမာပြည်ကတွင်းနေရတာတရက်ကိုတော်လာ15တန်းဝန်းကျင်လောက်တွင်နေရတယ်ဆိုတော့ဘိုးကရောင်းပြီးလဲဆိုတာလေအဲ့တရက်စာတော့မရှိဘူးတချို့အခြေအနေတွေဆိုတော့ဘိုးကအကုန်လုံးဟိုဟာပြုအောင်တော့ရောင်းမပေးနိုင်ဘူးပေါ့လေအာသူကတော့ဂျားတွေကပန်ဖို့ပြီးရတဲ့ပုံမျိုးပဲဆိုတော့ဒီစီသမားတွေကကိုယ့်ဟိုဟာ Facebook အနေချာရှာပြီးတော့အဲ့ရနဲ့ညပြီးတော့တွင်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်အခုကလေတည့်ရတဲ့ Facebook ကလေဒီဟိုပေါ်တာဆိုလို့ရင်တရုတ်ပို့တယ် Facebook ဒါဘလော့ထိခိုက်သွားပြီနောက်ထိုင်းပဲဆိုတော့အဲအတော်အသင့်ဟိုကထိခိုက်နေတယ်ဆိုတော့ဒီ border trade ကရနိုင်တဲ့ Facebook ကအချိန်နဲ့မကောင်းဆိုတော့ဒီ C သွင်းတဲ့သူတွေလည်းဒေါ်လာရှာတစ်ပြေးနဲ့ခက်လိုက်နေတယ်အဲ့ဒါကြောင့်သူကတနေ့စားတနေ့ပဲသွင်းနေတိုင်းတဲ့သဘောတော့ရှိနေတယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းရန်ကုန်မြို့အတွင်းမှာရှိတဲ့စက်တောင်းစီရောင်းဆိုင်တချို့မှာဓာတ်ဆီနဲ့ဒီဇယ်တွေပြက်လက်မှုဖြစ်ပေါ်ခဲ့ပါတယ်။ဒါပေမဲ့လက်ရှိမှာစက်တောင်းစီတွေပြန်လည်ရရှိနေပြီဖြစ်ပါတယ်။လက်ရှိရန်ကုန်မြို့ကစက်တောင်းစီစေနှုန်းတွေကဒီဇယ်တစ်လီတာကို2330ကျပ်နဲ့92လီတာကို2405ကျပ်ဖြစ်ပေါ်နေပါတယ်။ရခိုင်ကစက်တောင်းစီပြက်လက်မှုဖြစ်ပေါ်ရတာကစက်တောင်းစီရောင်းချရမှာစေနှုန်းကတ်တက်ထားတာနဲ့နိုင်ငံခြားငွေကြေးစေနှုန်းသတ်မှတ်ချက်တွေကြောင့်ဖြစ်တယ်လို့ VI Logistics and Supply Chain တည်ထောင်သူဦးတီဟပိုင်က CRI ဒေသထဏကိုပြောပါတယ်။ဒီမော်ရီထားတဲ့အချိန်မှာဒီပြက်လက်မှုတွေဖြစ်နေတယ်။ဒီမော်ရီတောက်တော့ဝင်တဲ့ဈာထဲမှာလည်းနည်းနည်းဟဝါလာတယ်ဖြစ်နေတယ်။ပြီးတော့ကားတွေပြိတ်တာလည်းဖြစ်နေတာပေါ့။အသုံးပြုလုံးဖြစ်နေတာ။ဒီကတော့ကျွန်တော်ဒီဘက်ကဟိုပတ်စံဒေးမှာပဲစီရတယ်ထားပြီးလို့ရမှာ။ဒီကတော့ဈေးနှုန်းမြင့်တာ။ဈေးနှုန်းမြင့်ရင်တော့ဒီဘယ်လိုမှမစက်တုံးစီတိတ်ကောင်ပြတ်ထုတ်တဲ့ဈေးရဲ့ရှိတယ်။ဘယ်မှာလဲအတူရဲ့တကယ်ဝင်ရတဲ့ဈေးရဲ့ရှိ။အဲ့ဈေးနှုန်းဈာထဲမှာပုံစံချက်တွေစောင့်ရတာကြည့်အဲ့ဒါကြောင့်လည်းကြာတာဖြစ်နေတယ်။ဆိုတော့တုံးပြီးတော့ကဒီ daily day နဲ့ဆင်းမယ်ဆိုလို့ဒါအောင်လို့ခါလိုက်တော့အဲ့လိုမျိုးဒီဖွင့်လာရှိရတယ်။ဒါပေမဲ့ဒီဘက်ကဝယ်နေရတာလည်းရှိတယ်။ပြိုဝယ်ရတာလည်းရှိပေါ့ကြည့်ရတာလည်းမှာဘေးချိန်ရတဲ့ပြဿနာရှိတယ်။အဲ့ဒါလည်းရှိတယ်။ဆိုတော့အဲ့လိုတော့နည်းနည်းလေးကြာသွားတာပေါ့။အဲ့လိုဒီတော့ဒီမလဲပန်းနိုင်တဲ့ပြဿနာဖြစ်နေတာ။ဒီချော့တိတ်ဖြစ်နေရတော့မဟုတ်ဘူး။ Logistics Supply Chain ပြဿနာဖြစ်တယ်လို့ပြောရမယ်။အခုဖြစ်နေတဲ့ပြဿနာကခုရက်ကဖြစ်တာဆိုတော့ဒေါ်လာလေးပြဿနာစက်တောင်းစီအကျက်တဲဖြစ်ပေါ်လာရတာကအစောပိုင်းကာလတွေမှာဆိုရကနေဒေါ်လာထိန်းချုပ်မှုတွေလှုပ်ဆောင်ခဲ့တာကြောင့်ဒေါ်လာရှားပါးမှုဖြစ်ပေါ်ပြီးစက်တောင်းစီပြက်တနာပေါ်ပေါက်လာရတာဖြစ်ပါတယ်။လက်ရှိမှာဒေါ်လာနဲ့ပတ်သက်ပြီးတော့ဖြေလျှော့မှုတွေပြုလုပ်လာနေပြီဖြစ်ပေမဲ့လည်းနေပြည်တော်မှုမရှိတာကြောင့်နေဆက်ကုန်တွေရဲ့ကနေတစ်စင်းနိုင်ငံเจ้าငွေရရှိမှုထိခိုက်နေတဲ့အတွက်ဒေါ်လာလိုအပ်ချက်ကရှိနေသေးပါတယ်။လက်ရှိမှာဒေါ်လာနဲ့ပတ်သက်ပြီးတော့အလုံးစုံဖြေလျှော့ပေးထားတာမရှိတဲ့အတွက်စက်တောင်းစီအကျက်တဲကရှိနေနိုင်တယ်လို့စီးပွားရေးလှိလာတုံးသက်သူတွေကပြောပါတယ်။